အားလုံးချစ်မြတ်နှုတ်ကြရတဲ့ဘောလုံးပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Fortune Sport အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ Fortune Sport အစီအစဉ်မှာဆိုရင်တော့အားသာလောကရဲ့စိတ်ဝင်စားပွဲရအကြောင်းအရာတွေများစွာကိုပရိသတ်တွေအတွက်မျှဝေဆွေးနွေးပေးတော့မှာဖြစ်ပါတယ်ခင်ဗျာဒီနေ့မှလည်းကျွန်တော်နဲ့အတူဆွေးနွေးပေးမယ့်သူတယောက်ကိုဖိတ်ခေါ်ထားပါတယ်သူကတော့ကိုကျင့်လို့အားလုံးကချစ်စလို့နဲ့ခေါ်ကြတဲ့ကိုကျော်ကျော်ဘူးပဲဖြစ်ပါတယ်ခင်ဗျာကိုမင်္ဂလာပါဗျာမင်္ဂလာပါညီဟုတ်ကဲ့ပါကျွန်တော်ရဲ့ Fortune Sport အစီအစဉ်မှာပါဝင်ပေးလို့လည်းကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့အဲ့တော့ဒါကိုကျဲအောင်ဆိုလို့ရှိရင်အကောင်လုံးကဒီ Liverpool fan လို့သိကြရပါတော့အဲ့တော့အဲဒီ Liverpool အသင်းကိုကိုကျဲအနေနဲ့ဘယ်အချိန်လောက်ကစပြီးတော့မှအားပေးဖြစ်ခဲ့တာလဲပေါ့နော်ကြာပြီပေါ့ကြာပြီဆိုတာကိုကျဲတို့ဒီငငယ်တုန်းက Premier League ဟို Premier League တွေကိုဒီလိုတော့ကြည့်လို့ရတဲ့အနေထားမျိုးသေး highlight တွေကိုစနေတနင်္ဂနွေတွင်မှာအဲရုပ်မြင်စင်ကြပြတဲ့အချိန်မှာအလိုမြင်ခင်ပိုင်းလားမသိဘူးအဲအဲ့မှာ highlight လေးတွေကြည့်ရင်းနဲ့ဟုတ်ကဲ့အဲ့အသင်းကိုကြိုက်ပါတော့ကြာပြီပေါ့ဟာတော်လဲဆိုတော့လင်္ကာရလောက်ပဲလင်္ကာရလောက်ပဲရှိအောင်မယ်ကိုကျန်တော့အဲအခုတောက်ချောက်ကျွန်တော်ဒါလီဗာပူးအားပေးလာခဲ့တယ်ပေါ့နော်အဲ့တော့အခုကျွန်တော်ဒီလီဗာပူးရဲ့ကိုကျန်အားပေးခဲ့တဲ့တလျှောက်လုံးပါပေါ့နော်အဲကိုကျန်အကြိုက်ဆုံးကစားသမား၃ယောက်လောက်ဆိုရင်ဘယ်ကစားသမားတွေဖြစ်မလဲလီဗာပူးရဲ့လီဗာပူးမှာကအကြိုက်ဆုံးကတော့ဟို Robert Fowler ကြိုက်တယ်ပေါ့နော်ကိုကြည့်ခဲ့ရတဲ့အထက်မှာ Robert Fowler ကြိုက်တယ် Michael Owen ကြိုက်တယ်၃ယောက်တော့မကအောင်ပေါ့နော်ဒါများတော့များတာပေါ့နော်ကိုကြိုက်ခဲ့တဲ့တတဲ့တစ်ယောက်မှာFernando Torres ကြိုက်တယ် Luis Suarez ကြိုက်တယ်အခုဒီဘက်နောက်ပိုင်းမှာဆိုလို့ရှိရင်တော့ဒါ Mo Salah ကြိုက်တာပေါ့နော်ဒါကိုကတော့ဟို attacking သမားပဲပို့ပြီးတော့ဟိုလူတိုင်းမှာပဲနော်ဘောလုံးအသင်းတစ်သင်းမှာဆို attacking သမားပဲဂူးများများတွင်းတဲ့လူပဲပို့ကြိုက်မိကြတာမသိစိတ်ကကြိုက်မိကြဆိုတော့လေအဲသူတို့တော့ကြိုက်တာပေါ့အကွင်းလေရဆိုတော့အဲ Jared ပေါ့Jared ကတော့ဒါကိုကအကြိုက်ဆုံးမဟုတ်ဘူးကိုယ့်ဟိုဘယ်လိုခေါ်မလဲအမြဲတမ်း favorite ဟိုပေါ့forever favorite ပေါ့နော်သူကတော့ Jared ပေါ့ပြီးလို့ရှိရင် McManaman တို့ကြိုက်တယ်အဲကွင်းလေရဆိုလို့ရှိရင်အများကြီးပါပဲ Ian Rush တို့အစားအဲ့ကြိုက်တယ်ဟုတ်โอเคป่ะอ่อเลเวอร์พูลก็อะกูเจอดิฟลาเล่ลงนั้นเจ้าบ่มาชื่อตะลงอ่ะเลยเจอยาถ่าเลยวะเนาะคาราบองแคปก็เลยยาถ่าได้อ่ออะกูเลชิจาแกนคล็อปเนี่ยละแท้มาดิกะซ้าบ่ဆိုလို့ရှင်လဲดิลูซုံดิဖြစ်စီမဆုံดิဖြစ်စီกะซ้าบ่ยังก้าวเลยวะเนาะฟองก็เลยติมยังมีเนี่ยเราတွေ့ยาได้อ่ออะกูเลชิดินี่ยาดิบ่มาจินเนี่ยอายาหมูชื่อล่ะกูจังบลูต้องตัดฉินเลยเลเวอร์พูลติมบ่มาดินี่ยาดิအဲ့ပေါ့ဟိုဒီပြိုင်ပွဲတစ်ပွဲမှာကအဓိကတော့ဟိုအနိုင်ပွဲတွေများနေလို့ရှိရင်တော့ဒါပြိဿတ်တယောက်နေနဲ့ရေပူအပြင်ကျင်းနေတယ်ပေါ့လေအဓိကတော့ပုံပုံသာသာပြောရမယ်ဆိုရင်ကို့အသင်းဘောလုံးကန်နေတာကိုကြည့်နေတာအဲ့ဒါဝင်းကျင်းနေတယ်အဲ့တော့နိုင်တာရှုံးတာနောက်ကန်တာပေါ့နော်ကို့အသင်းကအဲ့လိုဘောလုံးဝင်းထဲမှာဘောလုံးအဲ့လိုတစ်ပတ်တည်းနဲ့ပြိုင်ပြီးတော့ကန်နေကြတာကိုကြည့်ရတာကကို့တဲ့ entertainment ဖြစ်နေတယ်ဆိုတော့ကျင်းနေတယ်အဲ့တော့ဟိုနိုင်ပွဲတွေနဲ့ဒီအောင်မြင်မှုတွေရတာတော့ပို့ပြီးတော့ဟိုပြည့်စုံသွားတာပေါ့ပြည့်စုံသွားတာပေါ့ဟုတ်ကဲ့ပါကိုကျန်အဲ့တော့ကျွန်တော်တို့ဒီဂျာကန်ကလော့အနေနဲ့ကလည်းဒီနေ့ရာသီမှာဆိုလို့ရှိရင်အသေးကထွက်ခွာမယ်ဆိုပြီးတော့တင်းနေလည်းထွက်နေရပေါ့နော်အဲ့တော့တကယ်လို့ဂျာကန်ကလော့အနေနဲ့ထွက်ခွာခဲ့မယ်ဆိုလို့ရှိရင်လီဗာပူးတင်းရဲ့နီးပြအဖြစ်ဘယ်သူ့အမြင်ချင်းလဲဘယ်လိုမျိုးကျွန်တော်တို့နီးပြတွေရောက်လာစေချင်လဲပေါ့နော်ဟုတ်ကဲ့အဲ့ဒါလေးလည်းပြောပြပါဦးအဓိကတော့နီးပြကတော့ဒီအသင်းတစ်သင်းမှာတော့ဥဆောင်ပဲ့ခိုင်းနေလို့ပေါ့နော်ဂျာကန်ကလော့ရဲ့ဒီဥဆောင်မှုနဲ့သူ့ရဲ့ဟိုမီးစနစ်ပိုင်းဆိုင်ရာနီးပြပါပိုင်းဆိုင်ရာကစားသမားတွေပုံမှာဟိုထိန်းချုပ်မှုအုပ်ချုပ်နိုင်မှုပိုင်းဆိုင်ရာတွေကအများကြီးစကားပြောတာပေါ့နော်အဲ့တော့လေဒါကလေအခုချက်ချင်းဖန်တီးလိုက်လို့ဒီနေ့လို့လို့ဒီနေ့ရတာမဟုတ်ဘူးလေဂျာရန်ကလော့လည်းဒါနှစ်ချောင်းညာတိဆောက်ရတာပေါ့နော်အဲ့တော့ဟိုအသင်းနဲ့နီးပြကြားရဲရဟိုဘယ်လိုခေါ်မလဲပတ်သက်ဆက်နွယ်မှုကကျွန်တော်တို့ကဟိုအချိန်ကာလတစ်ခုကိုရင်းနှီးပြပါဟုတ်ကဲ့ဂျာဂန်ကလော့ဆိုလည်းနှိရှိပေါ့နော်ဂွာဒီယိုလာအဲ့လိုပါလေနှိရှိနီးပြဖာဂူဆန်တို့ဆိုလည်းအာဆင်ဝင်ဂါတို့ဆိုလည်းအဲ့လိုနှိရှိနီးပြခဲ့လို့ဒါကျွန်တော်တို့ကဒီလိုသူတို့လိုချင်တဲ့ဟိုဟာပုံစံနဲ့ကိုရောက်ရှိတာပေါ့နော်အတင်းအဲ့တော့ဘယ်လိုနီးပြဆိုထားတဲ့ပေါ့နော်ဒီအတင်းကိုဂျာဂန်ကလော့လိုမျိုးအဲ့လိုမျိုးဟိုဘယ်လိုခေါ်မလဲကန်တွင်နိုင်တဲ့နီးပြပေါ့ရေရှည်ပလန်နဲ့ပေါ့နော်အခုချက်ချင်းလှုပ်လို့ချက်ချင်းဟိုဟာဖြစ်သွားတာမျိုးမဟုတ်ဘဲနဲ့ဒီဂျာဂန်ကလော့ပြီးဆောက်ခဲ့တဲ့ form ကိုမပြည့်အောင်ဆက်ပြီးတော့ထိန်းသိမ်းပြီးတော့ဒါတွေကို upgrade လုပ်နိုင်တဲ့နည်းပြမျိုးတော့လိုချင်တာပေါ့လေဒီကတော့ဟိုဈေးကြီးမှဈေးဟိုဘယ်လိုခေါ်မလဲနာမည်အရန်ကြီးမှတော့မဟုတ်ဘူးပေါ့နော်အခုလောလောဆယ်တော့ဟိုအလွန်ဆိုတော့နာမည်ထွက်နေတာပေါ့လေဟုတ်လောလောဆယ်ကိုစမ်းလို့ဒါကစားသမားအဟောင်းပဲလေဖြစ်တယ်ဟုတ်ကဲ့အလွန်ဆိုကတော့ဒါစပိန်ကကစားသမားပေါ့သူကစပိန်ကစားသမားဖြစ်ပြီးတော့သူကဂျာမနီမှာနီးပြသွားဖြစ်နေပါ့။အဲ့မှာလည်းအောင်မြင်နေရဆိုတော့အဲမစိုးပါဘူး။ကိုကစားသမားကနီးပြပြန်ဖြစ်လာမယ့်နေသားတစ်ခုကိုတော့ဟိုရင်ခုန်နေပေါ့။ဒါပေမဲ့လည်းလီဗာပူးမှာကအစဉ်ဆက်ကကစားသမားကနေနီးပြဖြစ်ခဲ့တာလေးရှိရဲ့။ဟုတ်ကဲ့။ဟိုရှေ့မှာလည်းရှိခဲ့တယ်။ဟုတ်ကဲ့ပြ။ဒါပေမဲ့လည်းအဲ့ဒါဥစ္စာလေးကအောင်မြင်ခဲ့တာနည်းတယ်။အဲ့ဒါလေးတော့စိုးရင်တော့ပေါ့လေ။ဒါပါ။ဒီနေ့ကျွန်တော်တို့ပြောင်းရွှေ့ရာသီမှာဆိုရင်ရောအဲလူရင်းအားဖြစ်တင်ရမယ်ဆိုဘယ်နေရာတွေကိုရောက်လာသေးခြင်းလဲကိုကျန်နေလဲလီဗာပူးတင်းရဲ့ရှေ့နောက်လဲပေါ့ဟုတ်
အမ3နေရာလုံးတော့ရောက်ရင်ကောင်းတာပေါ့လေကိုစမားကလွဲလို့ပေါ့ကိုစမားကတော့ကျွန်တော်အာကိုရနိုင်သေးတဲ့အနေထားရှိတယ်ပေါ့နော်ဟုတ်ကဲလာကလည်းအရင်ကောင်းနေတာပေါ့ဟုတ်ကဲအဲ့တော့ဟိုကျွန်တော်တို့ကအနောက်တန်းဗန်ဒိုက်အတွက်ကတော့ကျွန်တော်တို့လိုပြီဗန်ဒိုက်ကဘာပြောပြောသူသူအကောင်းဆုံးအချိန်ရဲ့တကယ်ဟိုဟိုဘယ်လိုကောင်းလဲဒီဆုံးနေရာလောက်ကိုရောက်သွားပြီဆိုတော့လေဗန်ဒိုက်အတွက်လိုမယ်နောက်ပြီးတော့ဒီဟိုကျွန်တော်တို့အာနိုနီယာအစားထိုးဖို့ပေါ့နော်ဒါ right နဲ့ left ကတော့ဒီ right မှာတော့ကျွန်တော်တို့ Bradley ကိုအားကိုးလို့ရနိုင်တယ်ဒါပေမဲ့ left မှာတော့နည်းနည်းလေးတော့ Robertson နေရာအစားထိုးဖို့က Simicas လောက်နဲ့အာတိတ်ပြီးတော့စိတ်မချရတဲ့စိတ်ဟိုခံစားမှုတော့ရှိတယ်ပေါ့လေ DM တယောက်လောက်ကတော့ဟိုမမထန်ထန်ဟို Favin ဟိုလိုတယောက်မျိုးကတော့ယူတာပေါ့နော်ယူတာပေါ့နော်အခုကတော့အဲ့ဒါတော့ Mike Gallister ကတော့ဝင်ဆော့နေဒါပေမဲ့သူကတော့အဲ့လိုအဖြတ်ထက်ဆိုရင်သူ့ကိုဘယ်လိုခေါ်မလဲဘောလုံးဖြန့်ပြူးတဲ့လူပဲဖြစ်စေချင်တာလေ။အဲ့တော့ဟို Draven Vice တော့ရှိတယ်ပေါ့နော်။ဒါ Andro လည်းရှိတယ်။ဒါပေမဲ့ Andro ကဟိုအများကြီးအကြာကြီးသုံးလို့ရတဲ့ကစားသမားတော့မဟုတ်ဘူး။သူ့အသက်ရွယ်အရရောအခုကခုနပြောဆိုပဲသူတကယ်ကိုသူ့ရဲ့ဟိုအကောင်းဆုံးအချိန်တစ်ခုကိုရောက်နေပြီဆိုတော့ကြော်သွားဖို့ပဲရှိပါတော့ဆိုတော့နော်။သူသူ့နေရာကိုနောက်ပိုင်းနှစ်တွေကိုဆက်ခံဖို့တယောက်တော့လိုတယ်နော်။အဲ့ဒါတော့လိုတယ်။နောက်ပြီး Wing ဟောပေါ့ဒီ Wing နေကစားဖို့ကလည်းဒီ Salania မှာလည်းတယောက်အစားထိုးဖို့လိုတာပေါ့။ Elliot ကတော့ဟိုလော်ရော့ဇယ်ရောအန်နီယာဝင်ဝင်ကစားနေရဆိုပြီးမဲ့လဲဟိုဆာလာလောက်ဟို level ချင်းမကွာနေရပါဘူးကွာနေရပါဘူးအဲ့ဒါအဲ့ဒါလေးတော့လို့ဟုတ်ကဲ့ပါကိုကျန်ဒါတော့ကျွန်တော်ဒီ Liverpool နဲ့ပတ်သက်တဲ့အကြောင်းပေါ့နော်အဲ့တော့ကိုကျန်ကဒါ Liverpool ပရိသတ်ဆိုတာတော်တော်များများအသိပိတာပေါ့နော်အဲ့တော့နိုင်ငံအသင်းမှဆိုရင်ရောကိုကျန်နေနဲ့ဘယ်အသင်းကိုအားပေးပြလဲနိုင်ငံအသင်းကအဓိကတောင်အမေရိကအသင်းတွေကိုပူကြိုက်တယ်ဟုတ်တယ်သူတို့ဘောလုံးကစားတဲ့ဟိုပုံစံတွေအနုပညာဆန်လို့လေဟုတ်ကဲ့ဟိုဘယ်လိုခေါ်မလဲအင်းအားအများကြီးမတုံ့ပြန်တဲ့အဲ့လိုဘောလုံးကိုအနုပညာဆန်ဆန်ကစားတတ်တဲ့အသင်းတွေကတောင်အမေရိကအသင်းတွေများဘရာဇီးလ်အာဂျင်တီးနာပေါ့လေအများအားကြိုက်တာတော့ဘရာဇီးလ်အာဂျင်တီးနာတော့အများအားကြိုက်တာပေါ့ဒီယူရိုဘက်ကကြိုက်တယ်ဆိုတော့ဒါပါပြော EP ကအစွဲကြောင့်အင်္ဂလန်တွေကကြိုက်တယ်လေအင်္ဂလန်တွေကကြိုက်တယ်နောက်ယူရိုဘက်ကရှာရှာပါပါအဲ့လိုမျိုးတောင်အမေရိကဟန်ကစားတတ်တဲ့ကစားတဲ့အသင်းဆိုရင်စပိန်ကိုကြိုက်တယ်ပေါ့နော်စပိန်ကိုကြိုက်တယ်စပိန်ကိုကြိုက်တယ်အဲ့တော့ဥရောပဘက်ကပေါ့နော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီလေဗာကူးနဲ့ပတ်သက်တဲ့အကြောင်းလေးတွေရောကိုကျန်ဒီနိုင်ငံအသေးမှဆိုလို့ရှိရင်လည်းဘယ်တင်းနေအားပေးပြတဲ့ဆိုတဲ့အကြောင်းလေးလည်းဒါကျွန်တော်တို့ပြည့်စုံဆုံးပေါ့နော်အပိတ်သက်ကြီးလည်းပြောပြပြီးသွားပြီဆိုတော့ကျွန်တော်ရဲ့ Fortune Sport အစီအစဉ်ပထမပိုင်းလေးကိုခဏလောက်နားကြင်ပါရခင်ဗျ